ကရင်နေပြည်နယ်ထဲကဆုံးရှုံးသွားတဲ့တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကကရင်ပြည်နယ်ကိုအရင်ကထပ်ပိုးပြီးပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်ဓာတ်တွေကိုလှုပ်ဆောင်နေတယ်လို့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်။တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကကရင်ပြည်နယ်ကိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်အင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့KNDF ဒုစစ်ဦးစီးချုပ်မာဝီယပြောပါတယ်ခုဒီမျိုးတိုင်းရတိုင်းဒိဋ္ဌာတွေလည်းစားဖြစ်လာတဲ့ဟာတွေရှိနေပြီပေါ့လေနော်အဲ့ဒီအတွက်ကြောင့်မလို့ဒါသူတို့ဆုံးရှုံးသွားတဲ့မြေတွေသူတို့ဆုံးရှုံးသွားတဲ့စခန်းတွေမြို့တွေရွာတွေအတွက်ကိုဟိုပြန်လည်ရယူဖို့ရအတွက်ဒါစီမံချက်ချပြီးတော့မှပြင်းထန်နဲ့ပြန်ပြီးတော့မှလုပ်နေတယ်လို့တော့ကျွန်တော်တို့ဒါတည်ထားတယ်ကျွန်တော်တို့ဘက်ကလည်းတုံ့တက်ချက်တွေလည်းအဲ့လိုပဲဖြစ်တယ်ပေါ့လေနော်ဒီချက်တွေကြောင့်မလို့ဒါလည်းသူဖက်ကထိုးတဲ့ဟာကဟိုပြင်းထန်တယ်ပေါ့လေစကောက်စီတက်ရဲ့ထိုးစစ်စင်တိုက်ခိုက်မှုတွေဟာ2023ခုနှစ်မှာပိုပြီးပြင်းထန်လာခဲ့ပြီးတမ66တမ99စကခနဲ့စကခ78စကခ14စတဲ့ထုံထုံအင်အားတွေနဲ့ပြည်နီပြည်နယ်ကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီကလတ်တွေမှာကတော့ဒါဒီမော့ဆူဖူဆူကာလမာကြီးတခြားမှာဖြစ်နေတဲ့တိုက်ပွဲတွေရှိတယ်ပြီးတော့မက်ဆက်ဖက်မှာဖြစ်နေတဲ့ဟာတွေရှိတယ်နက်ဆက်မှာဒီထိုင်းမြန်မာနက်ဆက်တခြားမှာရှိတယ်ဆိုတော့ဒီနေရာတွေကတော့ပြင်းထန်ဆုံးဖြစ်ပြီးတော့မှလေကြောင်းတိုက်ခိုက်တဲ့မှုတွေရောဒါလက်နက်ကြီး strike ဒီ motor strike တွေရောလုပ်နေတဲ့အခြေအနေရှိတာပေါ့လေနော်ဆိုတော့ဒီနေရာကပြင်းထန်ဆုံးလဲပြောဖို့တော့ခက်ပါတယ်ဘာဖြစ်လို့လဲဆိုတော့နေရာတိုင်းပြင်းထန်နေတဲ့အတွက်ကြောင့်မလို့ပဲပေါ့လေနော်ဆိုတော့စစ်ကောင်စီဖက်ကတော့လုံရင်နဲ့ထိုးတယ်သူမနိုင်ဘူးဆိုရင်ဒါမှမဟုတ်သူရှေ့ဆက်ဖို့ခက်ခဲနေတယ်ဆိုရင်သူလေကြောင်းတွေအများကြီးတုံးပြီးတော့တိုက်ခိုက်တယ်စကောက်စီတက်ကနေဖက်မှာတိုက်ပွဲတွေပေါ်ဆောင်လို့ရှိပြီးညဖက်မှာတော့လေကြောင်းတိုက်ခိုက်မှုတွေကိုလှုံ့ဆော်ရဲ့ရှိတယ်လို့ KNDF ကပြောပါရယ်စစ်အာဏာသိမ်းပြီးတဲ့နောက်ကီနီပြည်နယ်မှာစကောက်စီတက်နဲ့ကီနီလက်နက်ကင်တော်လန်ရေးအင်အားစုတွေအကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လန်ရေးအင်အားစုတွေကစကောက်စီတက်ရဲ့တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပါရယ်